မအောင်ဆုံးအနေနဲ့ကတော့မိမိကိုကိုဘီယူဆိုင်ပါကျွန်တော်တယောက်ချင်းစီအယောက်ချင်းစီကကိုကိုကိုဘီယူဆိုင်မှာကျွန်တော်ရဲ့ခပါကြီးကအမြန်ဆုံးပြန်ပြီးတော့ကျွန်တော်ရဲ့ခပါကြီးကိုပြန်ပြီးတော့စောင့်ရှောက်နိုင်ပါပါကိုမိသားစုချက်ခုတစ်ခုရှိတယ်။အဲဒီမှာအခုရဲ့အမားကနေပြီးတော့ခပီတဲတဲ့ဆိုရယ်စကရင်ရှော့လေးတစ်ခုပို့လာခပီတဲဆိုတော့ခပီတဲဆိုတော့ခပီတဲကအများကြီးရှိတာပေါ့လေ။ကိုကဒီတိုင်းပဲထားလိုက်တော့ပြီးလိုက်ပြီးတော့ကားပေါ်ဆင်းကနေလဲကြာလဲကြောင်းအခုရဲ့အမျိုးသမီးကခပီတဲတဲ့ပိတ်တောင်ပိတ်လိုက်ပြီးတဲ့ဝန်ထမ်းကောင်းပါလေတဲ့ခပီတဲကဒီမြောက်တုံခပီတဲဆိုရယ်အချိန်မှာအခုတော်တော်စဉ်းစားသွားတယ်။ဘာလို့လဲဆိုတော့အရင်လိုအပ်တဲ့ပစ္စည်းလေးတွေကိုဝယ်ဖို့လွန်ခဲ့တဲ့အဲ့တနင်္ဂနွေညရဲအကိုတော့လိုက်မိတယ်ပေါ့လေအဲ့ဒါအခုမျိုးသမီးလည်းမသိပါဘူးတော့ဒါပေမဲ့အခုချက်ချင်းပဲသူတို့ရင်ဖွင့်လိုက်တယ်တိုင်ပင်လိုက်တယ်ပေါ့ဘာလို့လဲဆိုတော့အခုမှအခုနဲ့တိတ်နေမှလည်းကိုနဲ့တူတူနေတဲ့အခုရဲ့သမီးလေးရှိတယ်သူမျက်နှာကိုပဲချက်ချင်းပြေးပြီးမြင်ပြီးဟိုနည်းနည်းကြောက်သွားတော့ပေါ့သမီးလေးရှိတော့အကိုဘယ်လိုစိတ်ပူလဲဆိုရင်ဘာပေါ့အကိုသမီးကအခုဆိုရင်နှစ်နှစ်နဲ့ရှစ်လပဲရှိသေးရဲ့ပေါ့ကိုရောအကိုညသမီးရောတချို့နေရာတွေသွားရင်အများနဲ့လဲမတ်စတက်ပြီးတယ်ကလေးကိုဟိုကားပေါ်ကနေစဉ်းစားနေချက်ချင်းမတ်စတက်တယ်အများနဲ့ဂယူစိုက်တယ်ပေါ့လေဟိုကိုကိုလည်းဂယူစိုက်တယ်သမီးအတီးကတော့ဒီသမီးကိုဟိုဂယူစိုက်တယ်ပေါ့အဲဆိုရင်သူသမီးပြမဗိုင်းရက်တည်းရှိတယ်အဲဗိုင်းရက်တည်းရှိရဆိုသူအခုစကူးဆိုတည်နေပေါ့အခုဒီနေ့ညဆိုရင်လည်းဟိုခုနဗီဒီယိုခေါ်တဲ့မှာဖြည်းဖြည်းလာခေါ်ရောဆိုပြီးတော့အသူဖိုင်းရကနေပြီးတော့အကောအမြဲတမ်းအဲ6နာရီခွဲလောက်ဆိုရင်သွားခေါ်နေချပေါ့မနက်ဆိုရင်အမျိုးသမီးကယုံတက်ရတော့အခုအမျိုးသမီးကယုံတက်ရတော့မနက်ဆိုရင်သူဖိုင်းရကိုကပို့တယ်အဲအမျိုးသမီးကိုသူယုံဖယ်ရလာကြည့်တယ်ပေါ့ကိုကကြတော့ကိုကလှုပ်ဆက်ရှိရပါလို့တက်ပေါ့အဲညဆိုရင်ည7နာရီအဲ9နာရီဝင်းညပေါ့6နာရီပဲ9နာရီဝင်းညလောက်ဆိုရင်ခေါ်ပြီးခေါ်နေကြဆိုတဲ့အချိန်မှာခုနလေးဗီဒီယိုခေါ်တယ်ဗီဒီယိုခေါ်တဲ့အချိန်မှာဖီဖီလာခေါ်တော့တဲ့အော်သမီးလေးလို့ဒီလိုရှိလို့လို့အဲဗိုင်းရပ်စ်တီချောင်းလို့ဖီဖီကအပြင်သွားထားလို့လို့အားကြောင့်ဗီယာလို့အခုလို့အာသမီးလေးနဲ့ခဏလေးခွဲနေမှာလာခေါ်တော့လာခေါ်တော့ဆိုတဲ့အချိန်မှာအိမ်မှာဆိုလာခေါ်တော့အလိုကြီးဖြစ်တယ်ဖြစ်တဲ့အချိန်မှာနောက်ဆုံးဘလူနဲ့အငူရက်သွားလဲဆိုဖီဖီကဒီမှာမဟုတ်ဘူးဟိုတယ်မှာခီးထွက်နေတယ်ရိုက်ကူးရေးရှိလို့ဆိုတော့အချိန်ကြာမှသူငြိမ်သွားတယ်ပေါ့စိတ်ပူတယ်ဘာကြောင့်စိတ်ပူလဲဆိုရင်ခုနပြောသလိုပေါ့တမီလေးအတွက်လည်းစိတ်ပူတယ်ပြီးတော့တမီလေးရဲ့မှလည်းမဟုတ်ဘူးလူကြီးသူငါတွေအခုအဖေအမေသူတို့အိမ်နဲ့အခုအမြဲတမ်းသွားနေကြပေါ့သူတို့အတွက်လည်းစိတ်ပူတယ်ပြီးတော့အခုပတ်ဝန်းကျင်အတွက်စိတ်ပူတယ်အခုအလုပ်အတွက်စိတ်ပူအကောင်လုံးတည်းစိတ်ပူတယ်ကိုကြောင့်ဆိုတဲ့ဟာကြီးကွာကိုကြောင့်ဆိုတဲ့ဟာကြီးကကိုမတင်ထားပေမဲ့လည်းကိုကြောင့်ဖြစ်သွားနိုင်လားဆိုတဲ့ဟာကြီးကိုတော့အရင်စိတ်ပူတယ်အဲ့ဒါကြောင့်မအဓိကတော့တကယ်လို့စိတ်စိတ်ခဲလို့တကူ positive ဖြစ်ခဲ့မယ်ဆိုရင်အဲ့ဒီခြေနေကိုဘယ်လိုပြင်ဆင်ထားလဲဆိုရင်တော့ဟိုဒီနေ့ဒီချိန်အခုချိန်ထိပေါ့လေအဲ့ဒါဘာမှကျွန်မစဉ်းစားထားပါဘူးအစိုးရတွေကမဖြစ်အောင်အတော်မမားဖို့လိုတယ်အလုံးမမားဖို့လိုတယ်ဘာလို့ဒီလိုပဲလက်ရှိချိန်မှာခံယူပါရဲ့ကျွန်တော်တို့ရဲ့အစိုးရရောတဆိုင်ရာကျန်းမာရေးဝန်ကြီးဌာနရောညွှန်ကြားထားပြီးတဲ့အတိုင်းပထမအဆုံးအနေနဲ့ကတော့မိမိကိုကိုဘီယူဆိုင်ပါကျွန်တော်တက်ရောက်ချင်းစီအရောက်ချင်းစီကကိုကိုကိုဘီယူဆိုင်မှာကျွန်တော်ရဲ့ခပါကြီးကအမြန်ဆုံးပြန်ပြီးတော့ကျွန်တော်ရဲ့ခပါကြီးကိုပြန်ပြီးတော့စောင့်ရှောက်နိုင်ပါပါ